ူတင်ရဲ့စစ်ပွဲကိုဝေဖန်တဲ့ရုရှားတထေးကြီးကိုဗန်ဆူရှယ်ကအားလုံးထုတ်ရောင်းဖို့ KGB တွေကဖိအားပေးနေတယ်လို့သိရပါတယ်ရုရှားနိုင်ငံကဗန်ကြီးတစ်ခုကိုတီထောင်ထားတဲ့ရုရှားတထေးကြီးဟာသမ္မတပူတင်ရဲ့ယူကရိန်းကျူးကျော်စစ်ကိုဝေဖန်မှုနဲ့သူပိုင်ဆိုင်တဲ့ဗန်ဆူရှယ်အားလုံးကိုရောင်းထုတ်ဖို့အတွက်ဖိအားပေးခြင်းခံရပါတယ်ရုရှားသတင်းကြီးအိုလက်တင်ကော့ဖ်ပြီးခဲ့တဲ့လကပူတင်ရဲ့ယူကရိန်းကျူးကျော်စစ်ကိုယူသွတဲ့စစ်ပွဲလို့ပြင်းပြထန်ထန်ဝေဖန်ခဲ့ပါတယ်။ဒါအပြင်ရုရှားလူမျိုး90ရာခိုင်နှုန်းကျော်ဟာဒီစစ်ပွဲကိုမထောက်ခံဘူးလို့သတင်းကြီးကပြောပါတယ်။သူကဒီလိုပြောတယ်ဗျ။အနောက်နိုင်ငံများခင်ဗျာကျေးဇူးပြုပြီးမစ္စတာပူတင်ကိုထပ်ပေါက်လေးတစ်ခုပေးသနာပါ။သူ့ကိုသူ့မျက်နှာအဖက်ဆယ်ခွင့်ပေးလိုက်ကြပါ။သူစူလိုက်ပြုံလိုက်တပ်မှုကြီးကိုရက်တက်ခွင့်ပေးလိုက်ပါလို့အင်္ဂလိပ်လိုပြောကြခဲ့ပါတယ်။အဲ့ဒီလိုပြောကြခဲ့တဲ့အတွက်ပူတင်ဟာအဲ့ဒီတထေးကြီးပေါ်မှာတော်တော်လေးကိုစိတ်ဆိုးဒေါသထွက်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ပတ်ကပူတင်နဲ့နီကတ်ဆက်နွယ်သူလို့ယုံကြည်ရတဲ့ရုရှားဘီလီယံနာတို့ဦးဆောင်တဲ့ကုမ္ပဏီတစ်ခုကဗန်မှာတင်ကော့ပိုင်ဆိုင်ထားတဲ့ရှယ်ယာ35ရာခိုင်နှုန်းကိုဝယ်ယူလိုက်ပြီးဖြစ်ကြောင်းကြေညာလိုက်ပါတယ်။တင်ကော့ကသူရုရှားရဲ့ကျူးကျော်စစ်ကိုဝေဖန်လိုက်ပြီးနောက်တစ်ရက်ကရမလင်ဆိုရကဗန်ယာရှိတွေကိုဆက်သွယ်လာတာဖြစ်တယ်လို့နယူးယောက်တိုင်းသတင်းစာနဲ့အင်တာဗျူးမှာပြောပါတယ်။ဒီဝေဖန်မှုနဲ့ပတ်သက်ပြီးပူတင်ဆိုရကဗန်ပိုင်ဆိုင်မှုတွေကိုရောင်းမထုတ်ဘူး။ပိုင်ရှင်အသက်မပြောင်းဘူး။နာမည်မပြောင်းဘူးဆိုရင်ဗန်ကိုနိုင်ငံပိုင်သိမ်းမယ်လို့ချိန်ချောက်ခဲ့ကြောင်းတထေးကြီးတင်ကော့ကပြောဆိုခဲ့ပါတယ်။